ကိုကိုဆိုးကိုတကိုဆိုးပြောင်းနေတယောက်ရုံငယ်မှုတွေကအကျုပ်ဖြစ်လို့မဟုတ်ဘုံတကမင်းရှုပ်တွေကိုထုတ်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 ဒီကရုံငယ်နေရင်းနေပဲအလုံးကသက်ရှင်နေကြကိုဝန်းကိုကြောင်းနေတာအားမကြအစင်တွေကြောက်တတ်ရှင်နေကြရိုးသားစွာနေထိုင်လို့ဘွားမအမင်းလည်းပဲငှက်ရင်သေးမသွားအဖြစ်ချင်တိုင်းဖြစ်နေတဲ့ခက်ကိုကြီးနေပြက်ရင်သေးမလားဒီတော့ကိုလို့ကိုတန်မို့ထားပြီးကြိုးစားကြိုးစားဘယ်တော့မှ
的有 Eva Nuja 大家大家不要讲理，不要讲理，别家妈的们面有你面，伢表对，伢表对来西边的吃的钱，塞过他房里，他房里的钱都看到里面了，哎妈对，家妈表对。对的对的，表来你的老家几个来过，他妈阿弟我呢下了表表皮的来没呀？走路一身皮带，你的多大么鸡巴那边？三三七的这个拿到的我个飞吧接了，米大猪。稍微你也拿到楼牙吗耶你呀现在啊你太你的路不完吗大家扫我扫我楼牙欧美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 扫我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 楼牙欧美Love ya, oh man. Sabu, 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 sabu. Love ya.